ဝိုင်းအန်ဒီနဲ့တိုင်းဆိုရ70ဘီလီယံထည့်ထားတဲ့ကုမ္ပဏီနှစ်ခုကိုဗန္ဓာရေးစီမင်းစည်းကမ်းနဲ့ညီမညီတိုင်းဒေသကြီးစည်ရင်စစ်ချုပ်ကစစ်ဆေးပေးဖို့တိုက်တွန်းကြောင်းအဆိုတင်သွားမယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောဆိုပါရတယ်။အကသတင်းပေးပို့ထားပါရခင်ဗျာ။ရန်ကုန်တိုင်းဒေသကြီးတရုတ်ဘူဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ WRTA နဲ့ရန်ကုန်တိုင်းဒေသကြီးအစိုးရက70ဘီလီယံရှင်းနှီးမြှုပ်နှံထားတဲ့ရန်ကုန်ဘတ်စကားအများပိုင်ကုမ္ပဏီပိုင်း BPC နဲ့ရန်ကုန်မြို့ပြတေးပို့ဆောင်ရေးအများပိုင်းကုမ္ပဏီ YUPT တို့ကိုဗန္ဓာရေးစီမင်းစည်းကမ်းနဲ့ညီမညီတိုင်းဒေသကြီးစင်းစစ်ချုပ်ကစစ်ဆေးပေးဖို့အစီအစဉ်ရှိမရှိတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကဇော်လ19ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာမေးမြန်းခဲ့တာပါ။ဟောင်ယာတီနဲ့တိုင်းဆိုရကထည့်ဝင်ထားတဲ့ကုမ္ပဏီနှစ်ခုတို့ဟာပြင်ပစင်းစစ်တွေနဲ့စနစ်တကျစစ်ဆေးထားတာဖြစ်ပြီးတိုင်းဒေသကြီးစင်းစစ်ချုပ်အနေနဲ့ကတော့ပြည်အောင်စုစင်းစစ်ချုပ်ရဲ့ခွင့်ပြုချက်ရမှာစစ်ဆေးလို့ရမယ်လို့တိုင်းဒေသကြီးစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးကဖြေကြားပါတယ်။အများပိုင်းကုမ္ပဏီများဖြစ်တဲ့အတွက်အများပိုင်းကုမ္ပဏီများရဲ့ကုမ္ပဏီဥပဒေအရ1914ခုနှစ်မြန်မာနိုင်ငံကုမ္ပဏီများဥပဒေအရတော့၎င်း2019ခုနှစ်ခုအသစ်ပြဋ္ဌာန်းတဲ့ဒီမြန်မာနိုင်ငံကုမ္ပဏီများဥပဒေအရတော့၎င်းအများပိုင်းကုမ္ပဏီများကိုတရားသတ်မှတ်သူကုမ္ပဏီများပဲခန့်အခတ်တဲ့အော်ဒီဖွဲ့ရပဲဆေးရပါတယ်အကယ်၍လိုအပ်မှသာလျှင်ရန်ကုန်တိုင်းဒေသကြီးစီးစီးချုပ်ကနေပြီးတော့နိုင်ငံတော်စီးစီးချုပ်ချုပ်ကခွင့်ပြုခြင်းတွေပဲဆေးရပါတယ်ဒါကြောင့်မလို့ဒီစစ်ဆေးတဲ့အစီအစဉ်များဟာစနစ်တကျစီချောင်းကိုဒုတိယပိုင်းရဆင်ပြကြရပါတယ်အဲ့ဒီအတွက် YRTA နဲ့ YUPT YBPC ကုမ္ပဏီတို့ကိုတိုင်းဒေသကြီးစီးစီးချုပ်ကစစ်ဆေးပေးဖို့တိုက်တွန်းကြောင်းအဆိုတင်သွားမယ်လို့ဦးကျော်စရာကပြောပါတယ်ဒီတောင်စုစီးစီးချုပ်ကနေတိုင်းဒေသကြီးစီးစီးချုပ်ကိုစင့်တိုင်ခွင့်ရှိအောင်အငယ်ကိုယ်တိုင်အဆိုတင်ဖို့ဒီနေ့ဆုံးဖြတ်ချက်ရပါတော့ဗောနော်ဆိုတင်မှရထားမှာဆိုတော့တိုက်တွန်းအောင်အငယ်ကိုယ်ကိုယ်တိုင်တွေအားလုံးကဒီအဆိုကိုလက်ခံနိုင်ဖို့ရှိလက်ခံနိုင်ဖို့ဆွေးနွေးဖို့ရှိဒီဆိုနဲ့မှာသူ့အဖွဲ့ကိုဒီတိုင်းဒေသကြီးစီးစီးချုပ်မှာ WRDA နဲ့ YUPD YPC များကိုစစ်ဆေးနိုင်အောင်အငယ်ကိုယ်တိုက်တွန်းပါလေတိုက်တွန်းတဲ့အဆိုကအောင်အောင်အားလုံးမှရမယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ YBPC နဲ့ YUPD ကုမ္ပဏီတို့မှာကျပ်35ဘီလီယံစီထည့်ဝင်ထားတာပါဒီကုမ္ပဏီမှာထည့်ဝင်ထားတဲ့ကားတွေရဲ့အရင်းခြေကာလကိုတော့5နှစ်သတ်မှတ်ထားပါတယ် YBS ကားတွေကို2019ဇန်နဝါရီလကစတင်ပြည့်စွဲခဲ့ပြီးလက်ရှိမှာကုမ္ပဏီ18ခုကရင်းစည်း6000ကျော်နဲ့ရှင်းလိုင်း100ဝန်းကျင်မှာပြည့်စွဲနေပါတယ်ကျွန်တော်အကပါ